ပြည်ပြီပဲခန်းစားရပါတယ်ရှင်ကျမမှာလည်းနှလုံးသားလည်းပါမစွန်နာခက်တယ်ဟုတ်ပါလဲမဟုတ်ပါလဲလူပြောကြီး ပါလေကြွားရလာကြတဲ့အပရိသတ်ကြီးအားလုံးကိုလည်းချစ်ပါတယ်ရှင်